ရမရှိတဲ့ညီကူများအားလုံးမင်္ဂလာပါဒီနေ့ပြောမယ့်သင်ခန်းစာကတော့ဘဝအစီထဲမှာအဖီဒီရောက်နေတဲ့အချိန်တွေမျိုးမှာဘဝအစီကနေပြီးတော့ဒူဘေ့ပီရူဟာဘုတ်ကိုပြန်လည်ထုတ်ပေးပုံကိုလေ့လာကြမှာဖြစ်ပါတယ်အဲဒီတော့ဒီဘဝအစီထဲကနေပြီးတော့ဒူဘေ့ပီရူဟာဘုတ်ပြန်လည်ထုတ်ပေးတဲ့ထုတ်ပြတဲ့ပုံကိုလေ့လာတဲ့အခါမှာမော်ဒယ်ဟောင်းတွေနဲ့ဆိုရင်မော်ဒယ်အမြင့်ကိုမှရှောင်းမီမှသိကျင်တဲ့ညီကိုတွေလည်းရှိနေကြတာမို့လို့ရှောင်းမီဖုန်းတွေရဲ့ Redmi Note 3 Pro, Mi Match, Redmi 5 Plus အစရှိသဖြင့်ဖုန်းတွေမှာအသုံးပြုထားတဲ့တော်တော်များများမှအသုံးပြုထားတဲ့ PMI 8952လို့ခေါ်တဲ့ Power IC ရဲ့ VHP ကထုတ်ရှိထွက်ပေးပုံကိုထုတ်ပေးပုံကိုလေ့လာချင်ကြကြမှာဖြစ်ပါတယ် Open Wayအဲ့တော့ဒါကတော့ PMI 952ကနေပြီးတော့ Dubage Pirura ဘုတ်ကိုဘယ်လိုထုတ်ပေးတယ်ချာဂျင်အားသုံးဖို့အတွက်ဘယ်လိုအလုပ်လုပ်တယ်ဆိုတာအပိုင်းလေးကို block လေးအနေနဲ့ထုတ်ပြီးတော့ဆွဲထားတာဖြစ်ပါတယ်အဲနောက်ပိုင်းမှာ PMI 952သုံးထားတဲ့ circuit board နဲ့ diagram နဲ့ပြန်လည်ပြီးတော့တွဲပြီးတော့ဖြတ်ပြီးတော့သင်္ကန်းသားတစ်ခုအနေနဲ့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ PMI 952သုံးထားတဲ့ဤသည့်ဖုန်းဤသည့် model မှာမဆိုUSB ကောင်းကနေလာတဲ့ BCAG 5 ဘုတ်ဟာကွန်ဒက်ဆာတစ်လုံးကိုဖစ်တာထားပြီးတော့ PMI NF52 ရဲ့ပင်3ပင်နဲ့တို့ပြည့်သွင်းထားပါတယ်အဲ့တော့ဒီကွန်ဒက်ဆာမှာတိုင်းကြည့်မယ်ဆိုရင်တစ်ဖက်ကဂရောင်းတစ်ဖက်မှာ BCAG 5 ဘုတ်ရှိနေပြီဆိုရင် PMI NF52 တဲ့တို့ Webus လို့ခေါ်တဲ့ BCAG 5 ဘုတ်ရောက်ရှိပြီဖြစ်ပါတယ် PMI NF52 တဲ့တို့ဒီ BCAG 5 ဘုတ်ရောက်ရှိပြီဆိုတာနဲ့ PMI NF52 ရဲ့ပင် shipping ကနေပြီးတော့သူ့ရဲ့ output လမ်းကြောင်းမှာရှိတဲ့ coin ကို switch လုပ်ပါမယ်ဒီ block မှာတော့ထည့်ဆွဲထားခြင်းမရှိတာကဟာဒီ coin ကို boost တိုးပေးမယ် PMI NF52 ရဲ့ပင်နံပါတ် 105 ကနေ boost cap ဆိုတဲ့ပင်ကနေပြီးတော့ boost strap capacitor တစ်လုံးကိုခံပြီး boost တိုးပေးမယ်ဟာလေးကိုတော့ထည့်ပြီးတော့မဆွဲထားပါဘူးအဲ့တော့ PMI 952ရဲ့ပင် shipping ကနေပြီးတော့ output လမ်းကြောင်းမှာရှိတဲ့ coin ကို switch လုပ်မယ်သူ့ရဲ့ပင်နံပါတ် 105 boost cap ပင်ကနေပြီးတော့boost strap capacitor တစ်လုံးနဲ့ boost တုံးပေးမယ်ဆိုရင်ဒီ coin ကနေပြီးတော့ snowball အတွက်လိုအပ်တဲ့ UVB Pirua boost လမ်းကြောင်းကိုစတင်ပြီးတော့ထုတ်ပေးမှာဖြစ်ပါတယ်အဲဒီတော့ UVB Pirua boost ထွက်ရှိတယ်ထွက်ရှိနေဘူးဆိုတော့စစ်ဆေးဖို့အတွက်ကသူ့ရဲ့လမ်းကြောင်းမှာရှိနေတဲ့ hard corner တစ်လုံးနဲ့ diode တစ်လုံးကိုစစ်ကြည့်လိုက်လို့ရှိရင်အပြည့်ပေါ်ပါတယ်ဒီ diode နဲ့ corner တစ်လုံးက filter ထားတဲ့အတွက်တစ်ဖက်ဒီကောင်းကြနေမယ်တစ်ဖက်မှာ 4.2 volt ရှိနေမယ်ဆိုရင် PMI 952ကနေပြီးတော့ BVH Pirua volt ကိုထုတ်ပေးနေပြီလို့သိရှိရပါတယ်ဒီ BVH Pirua volt လမ်းကြောင်းဟာအာသဘမှာသူ့ကိုအသုံးပြုမဲ့အပိုင်းတွေနဲ့ main power IC တို့လည်းပေးသွင်းထားပါတယ် main power IC တို့ပေးသွင်းရတာကတော့အရှိရသင်္ကန်းစာတွေမှာကဲ့သို့ပဲ bad regulator လမ်းကြောင်းတွေနဲ့ linear regulator လမ်းကြောင်းတွေအလုံးလုံးဖို့ပေးသွင်းရခြင်းဖြစ်ပါတယ်PMI 952တဲ့တို့လည်း hard bridge viewer ပြန်လည်ပြီးတော့လှည့်ဝင်ပြီးတော့ပြသွင်းထားပါသေးတယ် PMI 952ကထွက်တဲ့ bridge viewer ဘို့ဟာသူ့တဲ့တို့ပြန်လည်ပြီးတော့လှည့်ဝင်ပြသွင်းရတာကတော့ဘတ်လိုက်ပိုင်းမှာဘတ်လိုက်ပိုင်းအလုံးလို့ဖို့အတွက်ပြသွင်းရခြင်းနဲ့ display ဘိုင်းမှာ plus 5 volt minus 5 volt လို့ခေါ်တဲ့လမ်းကြောင်းတွေအတွက် supply voltage အနေနဲ့ပြန်လည်ပြီးတော့ပြသွင်းထားပါတယ်ဒီမှာတော့အဲ့ဒီအပိုင်းတွေထည့်ပြီးတော့မရှင်းပြတော့ပါဘူးအခုဒီထွက်ရှိလာတဲ့ BVH Pirua ဟာ charging သွင်းဖို့အတွက်ဆိုရင် PMI 952ရဲ့ pin 4 pin နဲ့တို့ပြန်လည်ပြီးတော့လှည့်ဝင်လာပါမယ်။ပြီးရင် PMI 952ရဲ့ pin 4 pin ကနေပြီးတော့ charging out ဆိုပြီးတော့ connector တစ်လုံးကို filter ထားပြီး bus ဆိုပြီးတော့ battery connector အပေါင်းကူတို့ရောက်ရှိပြီး battery ကိုအသွင်းမှာဖြစ်ပါတယ်။အဲ့တော့ PMI 952ရဲ့ BVH Pirua ထွက်ရှိလာပုံနဲ့ charging သွင်းခြင်းကိုလေ့လာကြည့်တဲ့အခါအရှိရ BJIC ရဲ့လုတ်ပုံလုံနည်းနဲ့အကုန်လုံးအတူတူပါပဲ UFB ကောင်ကလာတဲ့ BCAG 5 ဘုတ်ဟာ power IC တဲ့ကို connector တစ်လုံး filter ထားပြီးပေးသွင်းမယ်အဲ့ဒီဘုတ်ရောက်ရှိတာနဲ့ power IC ရဲ့ pin 10 pin ကနေပြီးတော့ output လမ်းကြောင်းမှာရှိတဲ့ coin ကို switch လုပ်မယ်ပြီးရင်သူ့ရဲ့ pin number 105 boost cap pin ကနေပြီးတော့ boost strap capacitor တစ်လုံးကိုခံပြီးတော့ coin ကို boost တုံးပေးလိုက်တာနဲ့ BVH Pirua ဘုတ်ထွက်ရှိပါမယ် snowball အတွက်ဆိုရင်အဲ့ဒီ BVH Pirua ဘုတ်ဟာရှေ့သို့ဆက်သွားပြီးတော့main power IC တဲ့တို့ပြည့်သွင်းမယ်သူ့တဲ့ဟုတ်တဲ့ပြန်ပြီးတော့လက်ဝင်လာပါမယ်။ခ
ချာချင်းသွင်းဖို့အတွက်ဆိုရင်ဟာရီဘူဘေးပြည်သူအားလမ်းကြောင်းက PMI 952ရဲ့ပင်၄ပင်သဲသို့ဝင်လာမယ်ပြီးရင် PMI 952ရဲ့ပင်၄ပင်ကနေပြီးတော့ကွန်ဒက်ဆာတစ်လုံးကိုဖစ်တာထားပြီးဘူဘက်ဆိုတဲ့လမ်းကြောင်းနဲ့ဘက်ထရီကွန်ဒက်တာအပေါင်းကုပ်တို့ရောက်ရှိပြီးတော့ဘက်ထရီကိုအသစ်မှာဖြစ်ပါတယ်အခုတင်ကန်းစာကိုပဲ Redmi Note 3 Pro Qualcomm စာကိတ်ဖုန်းနဲ့ Redmi Note 3 Pro Qualcomm ရဲ့ဒိုင်ယာဂရမ်မှာဒိုင်ယာဂရမ်ကိုဘလို့ချင်းကပ်ကြတယ်စာကိတ်ဖုန်းမှာဘယ်နေရာတွေမှာအဲ့ဒီကွန်မွန်းအနေနဲ့ဒီအပိုင်းတွေဘလို့အလုပ်တယ်ဆိုတာကိုတင်ကန်းစာတရက်အနေနဲ့ထပ်ပြီးတော့သင်ပေးပါဦးမယ်ယခုတင်ကန်းစာကိုမရှင်းတာရှိခဲ့လို့ရှိရင်သက်ဆိုင်ရာတင်ကန်းစာရဲ့ကွန်မန့်အောက်မှာကွန်မန့်ရေးသားပြီးတော့မေးမြန်းနိုင်ပါတယ်